Hello, welcome to Rich Life Inside မြန်မာ Rich Life Inside မြန်မာရဲ့ကြိုဆိုပါရစေအောင်မြင်သူတွေစုစည်းတာ Rich Life Inside မြန်မာပါအခုတော့ဒီနေ့Rich Life Inside မြန်မာ channel ရဲ့ပထမဆုံး VIP call ကိုရရှိသူအောင်ကြီးဖြစ်ပါတယ်ညီလေးအောင်ကြီးကိုယ့်အကိုမိတ်ဆက်ပေးပါဘယ်မှာနေလဲဘာလုပ်လဲအတန်ကြဲကြဲလေးတဲ့ဟုတ်ကဲ့ကျွန်တော်အောင်ကြီးပါလက်ရှိကိုရီးယားနိုင်ငံမှာလုပ်နေပါတယ်Okay, cool. ဒီနေ့ဘာကူညီရမှာခင်ဗျာဘာပဲ question မေးချင်တယ်7 minute တော့အချိန်ရပါတယ်ဟုတ်ကျွန်တော်ကနောက်အားလာမယ်ဆိုရင်မြန်မာနိုင်ငံကိုပြန်တော့မှာပေါ့နော်အခါကျလို့ရှိရင်ကျွန်တော်က Forex trading နဲ့ stock share trading နဲ့တစ်ခုတည်းကကျွန်တော်တစ်ခုခုစိတ်ဝင်စားတယ်ပေါ့တစ်ခုလုံးမေလို့စိတ်ကူးလာတယ်နှစ်ခုလုံးတော့ဝါသနာပါတယ်ဒါပေမဲ့အတစ်တယောက်အနေနဲ့ပဲလမ်းကြောင်းလိုက်ရမယ်မသိလို့ပါကျန်တောင်းတာပါ Forex နဲ့ဟိုနဲ့ stock share trading နှစ်ခုဝါဒပါဆိုဘာကြောင့်နှစ်ခုဝါဒပါတယ်တစ်ခုကိုနည်းနည်းပုံမပါဘူးလားနှစ်ခုလုံးဝါဒနာပါတယ်ဆိုတော့ကနှစ်ခုလုံးကသဘောတရားချင်းနဲ့တူတယ်လို့ထင်လို့ပါအကုန်လုံးကဟိုကျွန်တော်အမြင်ကတော့တစ်ခုနဲ့တစ်ခုကဆက်ဆက်မှုရှိရလို့ထင်နေအားကြောင့်လေညီနေတဲ့ဟုတ်ကဲ့ညီနေတာအဲ့ဒါဟိုရေရှည် investment လုပ်ချင်တာဒါမှမဟုတ် trading short term trading ကိုလုပ်ချင်တာလားကျွန်တော်က career တစ်ခုနေနဲ့လုပ်ချင်တာပါ long term ပေါ့နော် career တစ်ခုနေနဲ့ long term အနေနဲ့ဆိုရင်stock share နဲ့ဟို foreign exchange နဲ့တစ်ခုကဘာကွာလဲဆိုတော့တော်တော်များများကွာပါတယ်တစ်ခုကforeign exchange ဆိုပြောပြမယ်ငွေကြေးဆိုရင်အတက်ကြတာinterest rate ပုံမူတည်ရနိုင်ငံတိုင်းရဲ့economy GDP ဘယ်လောက်တိုးတက်တယ်ပြီးတော့သူ့မှာအကျွေးတွေဘယ်လောက်တင်တယ်ပြီးတော့သူ့နိုင်ငံဗဟိုဘဏ်ရဲ့ interest rate ပုံမူတည်ရအဲဒီအတွက်ကြောင့်နိုင်ငံတိုင်းတော့ forex ကို trade လုပ်မယ်ဆိုရင်သူ chart တွေရောကြည့်ရတယ်ဒါပေမဲ့များတော့ speculation ပုံများတယ်လောင်းကစားအနေနဲ့ပိုဆိုင်တယ်တော့ကိုယ်ထင်တယ်လေstock share ကတော့ company တစ်ခုကိုက fundamental analysis technical analysis နှစ်ခုရှင်းကြည့်လို့ရတယ် fundamental analysis ဆိုတော့ဒီ company ရဲ့ profit ဘယ်လောက်ရတယ်cash flow ဘယ်လိုရှိတယ် earnings price per annum ပေါ့လေအဲ့ဒါကြည့်ပြီးတော့ EPS ကြည့်ပြီးတော့အဲ့ဒါကြည့်လို့ရတယ်ဆိုတော့ပြောရမှာဆို company တစ်ခုက business တစ်ခုကို analyze လုပ်တော့ဒီ company ရဲ့ business profit ရှိရပြီးတော့ industry ကဘယ်လိုမျိုးကောင်းလဲဆိုတော့အခုနောက်ပိုင်း industry ဆိုရင်ဟိုမှာ AI လို့ဘာလို့လာနေမလဲ AI လို့ Tesla လို့ Facebook လို့အဲ့မျိုးဆိုရင် Facebook ID နဲ့ပတ်သက်ဟာဆိုသိတယ်ဒါဒီ industry ကတဖြည်းကြီးလာမှဆိုသိတယ်Coca-Cola ဆိုရောတိတ်ပြီးတော့ growth မရှိတော့ဘူးနေ့စဉ်နေ့တိုင်းမှာ 3% 4% တချို့ company ဆို30% 35% အဲ့ဒါကြီးကြပြင်trading လုပ်ရင်တော့မလုပ်ရင်ဟိုဟာကင်လာမယ်ဆိုရင် stock share အရှုံးမရှိဘူးဘာဖြစ်လို့ဆိုတော့နှစ်ပေါင်း10နှစ်အနည်း20မှာ stock share က average ကတစ်နှစ်ကို 8% တော့you know return ရတယ်ရတဲ့အတွက်ကြောင့် S&P 500 ဝယ်ထားတယ် S&P 500 ဝယ်ထားတယ်မဆိုရင်တစ်နှစ်ကို average 8% ရအဲ့ဒီတော့ကြောင့်ပတ်စံမှာရှုံးမှုဆိုတာခက်တယ်ပြီးတော့ပို့ပြီးတော့လည်း data စရာ analysis ပိုများတယ်တယောက်ဟိုပုံမှာမူတည်ဘူး company specific ပေါ့နိုင်ငံငွေကြေးဆို US ဒေါ်လာမြန်မာငွေကြေးဆိုမြန်မာနိုင်ငံကဘာလို့မှမသိဘူး US ဒေါ်လာ US နိုင်ငံကဘာလို့မှမသိဘူးသူနေချင်းညာချင်းသူလောက်တာပြောင်းသွားနိုင်တယ်ဘိုးဘအတိုးနှုတ် short နေတယ်ဆိုရင်ငွေဈေးကတမှုကျသွားပြီဘိုးဘအတိုးတိုးမယ်ဆိုရင်ငွေဈေးကတမှုတက်သွားပြီအဲ့ဒီတော့ကြောင့် stock share ကိုကျွန်တော်အကိုအားပို့ပြီးတော့အားတာတယ်ဟုတ်အဲ့ဆိုရင်မြန်မာနိုင်ငံအနေနဲ့ကြတော့ကျွန်တော်မြန်မာနိုင်ငံမှာနေမယ်ဆိုလို့ရှိရင် stock share အဲ့လိုလုပ်လို့ရလို့လားနောက်ထပ် website တစ်ခုတော့ကိုလိမ့်တာနေကိုကလိမ့်တာနေတာဆိုတာအဓိကကိုယ်ကတုံးပူးပြီးတော့အားထားရမယ်ဆိုရင်ပလေးတိုက်တွေကိုပြောပြမှာပေါ့လေဘာလို့လဲဆိုအရင်က recommend မလုပ်ချင်ဘူးသူကမကောင်းတဲ့ website တွေတွေ့ပါဆိုရင်မကောင်းဘူးလေပတ်စံရှုံးပါဆိုမြန်မာပြည်ကတခုခက်တာလားအဲ့ဒါဘာမှ develop မဖြစ်တဲ့ငွေကြေးက develop မဖြစ်တယ် capital flow က free flow မဟုတ်အဲ့တော့ investment လုပ်ချင်တော့လုပ်မရအောင်အဲ့ဒါမြန်မာနဲ့ USA အဲ့ဒါကွာ USA နိုင်ငံကလူကချမ်းသာမြင်တယ်ဆိုတာ stock share investment အရင်ဟိုက
it becomes their nature သူရဲ့ nature တိုင်းပဲဖြစ်တယ်လို့ဆိုသူရဲ့တော့ကြောင့် investment လုပ်ထားတယ်အသက်69ဆိုသူပြီးပြီအဲ့ဒါ million နဲ့ပဲဖြစ်တော့တေးကြ investment လုပ်ထားတယ်ဆိုအဲ့ဒါမြန်မာပြည်ပြန်မှာဆိုရောinvestment ရတခြားနည်းနဲ့ရှာမှာပေါ့လေရပြီးတော့ကျွန်တော်ကလေလစဉ်ဝင်ငွေလေးလို့တခုလိုချင်တယ်ပေါ့နော်ဒီ trading တခုခုကနေပြီးတော့အဲ့ဆိုရှင်ဒီ stock share တော့မရနိုင်ဘူးပေါ့နော် stock share လာစီရနိုင်တယ်ရလာစီရနိုင်တယ်လာစီရဖို့ပို့လွယ်တယ် forex exchange နဲ့စာရင် stock share ကသူကဘာလို့တချို့ဟိုအခု stock share ဈေးကျနေတာမှာတချို့ဟာတွေ stock share ဈေးတက်နေအဲ့တော့ဟိုနိုင်ငံတစ်ခုကျနေမှာဆိုရင်ကျတာပါလေနိုင်ငံနဲ့ရွေးပြီးတော့ပြောင်းမှမရတာ stock share ဒီ company တစ်ခုကျတာဆိုဒီ company ဟိုမရောင်းနဲ့မဝယ်နဲ့ကျန် company ဝယ်တက်တဲ့ company ဝယ် stock share ရွေးစရာအများကြီးနိုင်ငံပေါင်းဟိုနိုင်ငံ forex exchange ဆိုစဉ်းစားကြည့်နေနိုင်ငံပေါင်းကမ္ဘာမှာ190နိုင်ငံကျော်ပဲရှိအဲ့190နိုင်ငံကျော်ကငွေကြေးဘယ်နှခုပဲ trade လုပ်ရတယ်5ခု6ခု9ခုပေါ့ဟုတ်တယ်ပါလို့ဆိုလုံး5ခု9ခု stock share company အများကြီးပဲဟို S&P 500ဆိုအနည်းဆုံး company အယောက်အခု900ရှိတယ်အခု900 trade လုပ်ရဆိုပို့ပြီးတော့ opportunity ပိုများတာပေါ့မဟုတ်လား yeah အဲ့ဆိုရင်ကျွန်တော်ကမြန်မာနိုင်ငံမှာလုပ်မယ်ဆိုလို့ရှိရင်အခုခုနပြောလို့ဆိုမြန်မာနိုင်ငံကအဆင်မပြေဘူးဆိုတော့လေ stock share ပိုင်းအဆင်မပြေဘူးဆိုတော့ရွေးချယ်စရာမရှိဘူးဖြစ်သွားတာပေါ့အခုရောဘယ်လိုထွေနေလဲ stock share ကျွန်တော်ကခုမှစပြီးတော့စိတ်ဝင်စားတဲ့အဆင့်ပဲရှိပါသေးတယ်ဘာမှမစတင်ရသေးဟို online မှာမေးတာဟို cryptocurrency ရော SaaS trade လုပ်နေဟာလားအဲ့ကောင်ကဟို cryptocurrency က fine ဒီကောင်ကဟုတ်ကျွန်တော်ကတော့အဲ့ကောင် trade တယ်လို့မဟုတ်အဲ့ကောင်ကျွန်တော် invest လုပ်ပြီးတာပေါ့နော် invest ကို2018ကနေပြီးတော့အဲ့ဒီအတီးတယောက်ကနေဆက်သွင်းနေ invest စလုပ်လိုက်တာ fine အဲ့ဒီတုန်းကတော့သူ့ရဲ့ပေါင်ဈေးက900လောက်ရှိတယ်ပေါ့နော်တစ် fine ကိုဒေါ်လာ400-500လောက်ရှိတယ်အဲ့ဒီကနေပြီးတော့နှစ်တိုင်းတက်လာတာပေါ့နော်မနစ်ကနောက်ဆုံးချိန်ကြီးဘယ်လောက်ထိလဲဆိုရင်တစ် fine ကို US 3000လောက်ထိတက်သွားသေးတယ်ဒါပေမဲ့ဒီတန်းကျွန်တော်တို့ကဒီသူ့ရဲ့ဟိုပါပေါ့နော် internet ဘယ်လိုပြောမလဲဟိုပါပေါ့သူတို့ရဲ့ internet အတွင်းမှာပဲရှိတယ်ဆိုတော့ blockchain နဲ့မရောက်သေးဘူးပေါ့နော် blockchain နဲ့လေ blockchain ကိုမရောက်ခင်မှာသူတို့ကဈေးတွေကတော့အဲ့လိုအပြင်မှာတော့အယောင်းဝယ်တွေရှိတော့တက်နေတယ်ဒါပေမဲ့တကယ်တမ်း blockchain ကိုရောက်ပြီးတော့ဒီ investment လုပ်တဲ့လူတွေအကုန်လုံးက blockchain နဲ့ရောက်တော့တန်းရောက်တဲ့အချိန်မှာဈေးကလုံးဝကိုပြုတ်ကျသွားတာအခုဆိုရင်ဘလောက်$3000လောက်ကနေဘလောက်တန်းပြီးတော့တရက်တည်းပြုတ်ကျလဲဆိုရင်$6လောက်ပဲတန်းတော့လေ85ရတယ်ဝါ yeah လောက်ထိပြုတ်ကျတယ်$3000လောက်ပဲတရက်တည်းကိုအကုန်လုံးပြန်ရောင်းလို့လာမလို့$6လောက်ထိပြုတ်ကျတယ်အခုဆိုရင်ဒီနေ့ဆိုရင်1.ဆုံးပဲတန်းတော့တယ်အခုညီလေးဟိုစဝယ်တော့ဘလောက်ဝယ်တာဘလောက်ပို့ဝယ်တာကျွန်တော်ကဟိုပေါ့တရိုက်ကြီးဝယ်တာမဟုတ်နည်းနည်းဝယ်တာဟိုတော့ဖြစ်တော့ဒေါ်လာ$3000ခွဲ$4000ဘူးတော့ဝင်သွားပြီပေါ့ပြန်ရောင်းသေးတာဝယ်ပြန်မရောင်းဖြစ်ဘူးလားပြန်မရောင်းဖြစ်ဘူးဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့ဒီ community ထဲမှာပေါ့နော်သူတို့သတ်မှတ်တဲ့ fine community ရဲ့လူတွေလုံးဝအကုန်လုံးကဒီ blockchain နဲ့ရောက်တော့မှရောင်းမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အကုန်လုံးကဒီဟာကိုကင်ထားတာပေါ့နော်တောက်လျှောက်မရောင်းမယ်လေ I see yeah ပြီးတော့လေသူက blockchain နဲ့ကိုကြောက်ဝမ်းမှသာကျွန်တော်တို့ကရောင်းလို့ရပါတော့ blockchain နဲ့မရှိပဲ internet ထဲမှာရှိတော့ကျွန်တော်တို့ fine တွေကဟိုတန်ဖိုးပဲမြင်နေရတယ်ရောင်းလို့မရသေးဘူးအဲ့ဒီထားကြတော့ကျွန်တော်ကတခါမှလည်းမရောင်းခဲ့တဲ့ကြောင့်မလို့ဟိုဘယ်လိုပြောမလဲ return နဲ့တခါမှပြန်မရသေးဘူးအဲ့ blockchain မရောက်မချင်းရောင်းမရဘောညီနေအဲ့နေရပါရောင်းတော့ရတယ်မလား blockchain မရောင်းလို့ဘယ်လိုရလဲဆိုတော့ဒီ internet ချင်းရောင်းလို့ရတယ်ကို member ချင်း community တွင်းကလူတွေချင်းကိုကရောင်းနေတယ်သူတို့ကလူချင်းနေသူအဲ့လိုလောက်ပဲရောင်းလို့ရတယ်ဒါပေမဲ့အဲ့ဒီဟာ internet ဈေးနဲ့သက်သက်ပဲသူကရောင်းရတာပေါ့ဒီ internet ဈေးနဲ့တော့မရောင်းအောင်ရောင်းလို့ရတယ်yeah ကိုရီးယားမှာဟို stock share ရောမဖြစ်ဘူးလားကိုရီးယား stock share ကျွန်တော်အဲ့ဒီဟာတွေကမလုပ်ဖြစ်ပါဘူးဝါဒနာပဲပါတယ်ဟိုစိတ်ဝင်စားတာပဲရှိတယ်ဟိုမစဖြစ်သေးပါဘူး yeah အဲ့ဒါကအများကြီးလေ့လာမှာဆိုတော့လေ yeah မှန်တယ် investment လုပ်တယ်ဆိုတာတခုရှိ
cryptocurrency က investment မခေါ်ဘူး speculation ခေါ် gambling ကိုယ်လည်းလုပ်လာပဲဒါပေမဲ့ကိုထည့်တာ cryptocurrency မှာနည်းနည်းလေးပဲဟိုမှာ stock share မှာအများကြီးထည့်တာဘာဖြစ်လို့ဆိုတော့သူက cryptocurrency ကသူ value က underlying asset ဆိုမရှိ underlying asset ဆိုတော့ဒီ crypto တန်ဖိုးတက်ဖို့ဟာကိုအောက်ကပစ္စည်းရှိရတယ်business တို့ဟို stock share တို့ business ဆိုပစ္စည်းရှိရ cash ရှိရ employee ရှိရ customer ရှိရ business တို့ဆိုရင်အဲ့ဒါမရှိဘဲနဲ့ဘယ်အောင်မှဟိုအဲ့တန်ဖိုးတစ်ခုကရောင်းဝယ်လူတွေပေါ်မူတည်ရဲ့ပစ္စည်းကIPC ကဝယ်တဲ့လူမရှိတော့ဘူးအဲ့တန်ဖိုးမရှိတော့ဟိုမှာအိမ်ဆိုရင်မြင်းနေရရှိတယ်နူနေဖို့ရှိတယ်သူ့တန်ဖိုးကပါတယ်အိမ်ဆိုတာနူနေဖို့အတွက်တန်ဖိုးပေးတယ်there is a value in having a house အဲ့ကြောင့်အိမ်ဆိုအိမ်ဝယ်တာရှုံးတယ်မရှိပါဘူးလူရဝယ်မှာမယ်လေ yeah bro cryptocurrency ကြောင့်ဒါဟိုစက်ကူရောင်းဝယ်လုပ်လို့မျိုးဖြစ်နေတာပေါ့စက်ကူကိုဝယ်တဲ့လူရှိမှတန်ဖိုးထားတဲ့လူရှိမှ cryptocurrency ရတော့ yeah အဲ့လိုမျိုး yeah အဲ့လိုမျိုးဆို cryptocurrency ကြတော့ investment rules တခုရှိရမြတ်သွားတယ်နည်းနည်းပြန်ရောင်းတယ်မြတ်သွားတယ်နည်းနည်းပြန်ရောင်းတယ်အကုန်လုံးမသိမ်းထားတယ်ဆို10% မြတ်သွားတယ်ဆို10% နည်းနည်းပြန်ရောင်းတယ်20% မြတ်တယ်ဆိုနည်းနည်းပြန်ရောင်းတယ်30% နည်းနည်းပြန်ရောင်းတယ်အဲ့လိုမျိုးနည်းစီအားဟိုတင်တန်းတွေပါတက်မှာမရပါဒီ financial planning တော့အကိုပဲတင်တန်းဖွင့်ဖို့ရှိပါတယ်အဲ့ဆိုညီရဲ့စိတ်ဝင်စားအဲ့လိုဖွင့်ဖို့ဆိုဟုတ်ကဲ့ yeah အဲ့လို financial plan ပြောညီအဲ့ဆိုကျွန်တော်ဒီမြန်မာနိုင်ငံအနေနဲ့ဆိုရင်ကျွန်တော် stock share လုပ်လို့အဆင်မပြေဘူး forex ပဲလုပ်လို့အဆင်ပြေမှာပေါ့နော် forex ဆိုအဆင်ပြေတယ်ပဲ stock share ကိုကြည့်တယ်မယ်stock share platform ရှိရဆိုရောကိုပြောလိုက်မယ်လေဆိုရောညီနေ stock share လုပ်ရတယ် stock share တော့ကိုက stock share ပဲအပေးခြင်း forex ကြတော့အမပေးခြင်းဆိုတာသူပဲ speculation ပဲပို့ပါတဲ့အတွက်ကြောင့်လေyeah speculation ပို့ပါတယ် yeah ဆိုဟိုကျန်တဲ့ဟာဟိုတိုင်းပေးခြင်းဆိုကိုယ်နဲ့ private ခေါ်နာမယ်လေဒီ recording ကိုရိုက်နေမှာကျွန်တော်အကိုပြောလာမှာokay so that's it for ညီလေးအောင်ကြီးကတခြားဟာကိုနဲ့ private လေးတိုင်ပေးစရာရှိတော့တဲ့အဲ့တော့နောက်မှပဲrich light insight မြန်မာ fan တွေနဲ့ပြန်တွေ့ကြပါဗော okay ဒီမျိုး VIP call တွေပါရကြတယ်ဆိုရင်ကိုနဲ့7မိနစ်15မိနစ်ရကြပြောကြတယ်ဆိုတော့ဒီ Facebook မှာကိုယ့်ရဲ့ video YouTube Facebook video မှာ share လုပ်ပါ public share လုပ်ပြီး win and call ဆိုပြီး hashtag တွေလုပ်ပါပြီးတော့YouTube မှာ subscribe လုပ်တာပါ bell ကိုလည်းဟိုnotification bell ကိုလည်း all လို့နှိပ်ထားတာပါအဲဆိုကိုယ့်ရဲ့ video post လုပ်ကို notification ရပါနိုင်မယ်တကယ်ဒီတိုင်းမစောင့်နိုင်ဘူးဆိုရင်တော့ကိုနဲ့ဖုန်းပြောချင်တယ် booking လုပ်မယ်ဆိုရင်ကို email ပို့ရပါတယ် okay that's it for today I will see you in the next video yeah bye